mà cái này cái đó cái lời thì bà rồi cái bùn mà đi cái đó mà cái rùa đâu rồi rùa đâu hả sáu giờ đi cái sáu giờ đi thì mai nào là cái lũ cún này tám cái giáo bị cái giáo bị bùn này giáo sao cái này giáo cái gì giáo ấy đi vậy đi đâu đi mà này nếu mà ô lô chú mới xíu được không ạ cái lô cái lô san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  phải hết phải hết phải hết Umadra ibiro, no tubia, jalai. Umadi di bade, lugora, jalai. Mama. Okay, dai bade da di digaro, dai bade da lai de. Umanda da de mi bado. Vidi lo. Avidi. Ani lo vidi lo. Abiu. Abiu. Lugoro. Umadra ibiro. Noga ba no. ดูจีล่ะวิบัติเนี่ยกว่าเจ็มล่ะเฮ้เอ้ถ้าจังแก่จ้อจีปูมาด้วยล่ะเฮ้ปูมาดีดีวิบัติดีโตเพียงนอกดีบ่านอกโตจ้อปูมาตรากูวิบัติเนี่ยกว่าอาบิวด้วยล่ะเฮ้ปูมาเสียอ่ะบาลิปูมาตรายเสียอ่ะกูวิบัติเนี่ยกว่าอาบิว ดูล่ะเปียมามาบูมาปิยไปตั้วไปได้มามาเปียอันตะกันนี่นะอันตะตระบุรีเน่เด้มะกวะยุวาดีนะอันตะตะซาเด้มะกวะยุวะซาเด้ตระเด้อะซงตระกูแล้วเวอาโหดีอาปุนายเน่โหดีเปียเปียซาเด้จ้ะล่ะเฮ้มามาเปียใช่มั้ยล่ะเฮ้มามาเปียเอ้อมาดาเอ้อตรบูมาเด้เบเนยุโดเฮ้ เตยุทธะเตยุทธะสิบาเลยครับเนี่ยเบญยุทธะสิโดยเตยุทธะเตโกเตยุทธะบาได้แม้บาตาดีกาตรุจีเบญยุทธะโดยเตยุทธะปู่มาปู่โมดิโตมากว่าสิบาดล่ะครับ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 
ဘိုင်တော်ဒီမှာလေနာဝိသတိပူမောတရာတဲ့ဖြိုင်းမျိုးမှာအဖိုးမရှိဘူးတဲ့ကြားလားဟေးနာဝိသတိပူမောတရာတဲ့ပူမောအထီးဆိုတာတဲ့ကြားလားနာဝိသတိမရှိဘူးပြောတာမလားဟေးနာဝိသတိပူမောတရာဆိုပြီးတော့ဟိုကိုလည်းဃာရမရတော့ဘူးကြားလားဟေးဘလာကရောနေပြီရှိတယ်ကြားလားဟေးဘလာကရောနေပြီဖြိုင်းမျိုးနိုင်ပါတော့ဟေးเออนปุหมออธิดีอโพดีนเวสติมชิโลจาวุเรมล่ะหินเวสติปุหมอตระสุโลจาล่ะหิภัยမျိုးมาเดอโพมชิบุอธิมชิบุเดจาล่ะหิอโพมชิบุเอบะลุลุบุโดภัยเนี่ยมวยจาโลเกฮะอธิมชิบุเดจาล่ะหิไอ้นี่มาปุหมอโลมชิบุล่ะบายุโดมาชิบุล่ะหิอีไอ้นี่ปุหมอโลสิเดบ้อจาเลยเนาะอีไอ้หลุโยဒါကြောင့်သရိုကြီးကဘာထဲ့တာပူမောလို့နော်ဒီတော့စင်မမြဲဘူးထဲ့ထားတယ်ကြလိုက်ရေနော်ယထာဗလာကယောနေမိနာအဝိသတိပူမောတရာတဲ့ကြားလားဟေယထာဗလာကယောနေမိနာအဝိသတိပူမောတရာဆိုတော့ကြားလားဟေနော်ဥပါတိထေရာပရမာတဲ့နော်ဘာသာတရားတော်ကြီးအဲ့ဒီတော့မှာပူမန္တတာတမှုတော့မှာနော်ယထာဗလာကယောနေမိတွေ့လားဟေနာအဝိသတိပူမောတရာတဲ့ဗလာကယောနေမိဗျိုင်းမျိုး၌ปูมออโพธิตระอคคะเตยนเวสติมะชีเตจะละหิ
နော်ဝိယထာမရှိတဲ့ကိစ္စသွားမှာပေါ့လေနော်အဲတွဲခဲ့မယ်ဆိုရင်တော့ဒါကတော့သူပါဠိတော်ကြည့်မှရမှာနော်ဟုတ်ကလားဟဲ့မှန်ပါဒါမျိုးတွေပေါ့အဲ့ဒါကြောင့်အဲ့ဒီမှာယထာဗလာကယောနေမိနဝိသတိဘုမောတရာလို့ဘုမဒီတိတဲ့အောပြမထားဘူးလားဟဲ့ထားပါလားဒါကြောင့်ဒီတော့အစီရင်မြဲသလားဟဲ့မြဲပါဘူးဗျာအေးမမြဲဘူးသဘောပေါက်မလားဟဲ့ဘောပါမလားဟေးဒါကြောင့်ပုရိတော်လူတိဘတ်ကိုအော့ပြီလို့မနေနိုင်ဘူးလားဟေးနေနိုင်ပါလားနေနိုင်တယ်အဲ့လိုမှန်သဘောကြရနော်ဒါကြောင့်ဗျာကြီးနေမှာပါတယ်တော့ဟေးအတိမရှိဘူးအမတွေကြီးတယ်ဗျာနော်သူဘယ်လိုမွေးကြတယ်ဒါတွေပါမွေးချင်တယ်ဟမ်ဘယ်လိုသားမွေးကြသူဟမ်ဟဲ့ဘယ်လိုသားမွေးကြတယ်လို့ပါဟမ်ဘယ်လိုမွေးကြနော်အတိမရှိဘူးလေညာလာကြီးနော်ပူမာနော်အဲ့တော့ဒီတော့ကတော့မှတ်ခဲ့တော့နော်ဒီခုနပြောတဲ့ယထာဗလာကယောနေနေနာဝေစီပူမောသရာဒီပါဠိထောက်ရင်နော်ဒီတော့မမြဲဘူးဒါကြောင့်စရောကြီးကထဲ့တယ်နော်အဲ့ဒါမှတ်ခဲ့တော့နော်မှတ်ကြလားကြီးမှတ်ပါပါဗတိတန်နေနေတာဒီသိချင်တော့ဗာတိကံကြည့်ပေါ့ညာလာကြီးဗာတိကံထာကရာကြည့်ကြပေါ့နော်ဘယ်နာလေးမလို့ဟင်နားလေတော့ဟမ်ဟာနားလေတော့ဟမ်ဟာတာတေနဂဗံဂန္နိဆိုတဲ့ဖွင့်ပါလေတာတို့မယောင်းဒီတေနဂဗံဂန္နိတေနတို့ဣဇာစာရဖြင့်ဝိဇာစာရကြောင့်တွေ့လိုက်ပါပါတေနတို့ရှင်သူရိန်လူကျူးချင်းကြောင့်မော်လာကြီးကြောင့်ပေးတာဖြင့်ပေးခဲ့လိုက်ဆုံးစင်းတေနမေအထကရာတော်တေနေဝဣဇာစာရိဏဖွင့်တာမို့လားဗျဒါကြောင့်တေနတို့ပါတို့ရှင်သူရဲ့ဤမေတို့လွန်ကျူးခြင်းကြောင့်လို့ပေးမှာဗောလာကြီးဂဗံကိုငိုဂန္ဓိယူပြီးအဲ့ဒီဖွင့်ပါလေတာတေနဂဗံဂန္ဓိမာဒီမေနောနာအိညထာဆိုပြီးတော့နောရှင်သူရဲ့ကျူးလွန်လို့ပါတို့ကိုဝင်ရတာပါတဲ့အခြားသောအကြောင်းကြောင့်ဝင်ရတာမဟုတ်ဘူးဇတိတိကမန္တန်လိုက်ဘူးလားကြီးအဲ့တော့ဟုတ်ပြီဆရာနာအိညတာနော်အခြားသောအကြောင်းကြောင့်ကိုမယူဘူးဆိုတော့အခြားသောအကြောင်းကဘာတို့လို့မေးစရာရှိမတော်ဘူးလားဒါကြောင့်ကိမ္ပနာအိညတာပြီးကဘကနဟောတိတိဟောတိဆိုလို့လားကထာလူကိုယ်တိုင်မိသူကိုယ်တိုင်ဖြင်းရမှာလားထကရာဆရာကြီးကလေနေထားပါတော့ဒီမှာအဲ့ဒီမှာကာယတန်တက်ကေနာဆိုတော့လေကာယတန်တက်ကဆိုတော့ကိုယ်လက်နီနောတာတဲ့ကြားလားဟေးဒီကြောင်းတော့နော်ပွေတာဖတ်တာပေါ့စောလက်ကဏနာဘာတော့ဟေးသောကြောင့်ကိုကိုင်နာဆိုတာဥစဉ်တို့နောက်လာတယ်အတုစီပါနေနာနော်ဘာတော့တုတ်ကိုတောက်တာတဲ့ကြားလိုက်နာဘိပရမတေနနာဘိပရမတေနနာကချက်ကိုသုံးတတ်တာတဲ့ရူပဒသနာကရုပ်ကိုအခြင်းကိုမြင်တာတတ္တိနာကအတန်ကိုကြားတာဂန္ဒီနာကအနံ့ကိုနမ်းယူရတာဘယ်နှခုတော့ဟေးလက်ချိုးမတော်သောသုံးမကြမေလာရမဒါကြောင့်ဒူးတုတ်ပြီးတော့တောင်နေမရအောင်မှတ်ပါလို့ပြောလာခဲ့ကာယတန်တက်ကဟုတ်လားယေစောလက္ခဏာဟုတ်လားယေကာယတန်တက်ကယေစောလက္ခဏာယေအတုစီပါနာဟုတ်လားယေကာယတန်တက်ကသူကခုနတရားတရားဟုတ်လားတို့တာစိတ်တာဘောလားစောလက္ခဏာကတော့ခုနပြောတယ်ပစိုးချမ်းကိုင်းတယ်ပစိုးကိုင်းတယ်ပြီးမှပြောမယ်ခုမှညလာယေနော်အတုစီပါနာပါတော့တုတ်ကိုတောက်တာတဲ့တုတ်တောက်တာနာဘိပရမတနာအချက်ကိုသုံးတတ်တာတဲ့ရူပဒသနာကနော်မြင်တာရုပ်မြင်တာကြားလားဟဲ့တတ္တအတန်ကြားတာကန္နာကအနတ်နန္ဒဘယ်လိုခုတော့ဟဲ့ဘယ်လိုအဲအဲ့ဒါလေးပဲကြားလားဟဲ့အဲ့တော့ကုရှင်သူတွေရတခုဆိုတော့ဘယ်လောက်တော့6ခုပေါ့ဟဲ့ရှင်သူတွေရတဲ့တိုင်း6ခုလေဘယ်လိုခုတော့ဟဲ့အဲ့ဒါသူ့အနုမေအဋ္ဌိယောဟိချက်ပြမှာမို့လားဟဲ့အဲ့ဒီမေနော်အေအဋ္ဌိယောဟိဧကိစ္စာဥဒ္ဓတမိသန္တရာဂရတ္တာပုရိသနာဟတ္တကဏဝေနိဂါဟအင်္ဂပိစင်္ဂပရမတနံသာရိယံတိယောပိဂဗံဂဏန္တိဆိုရောနော်ချဲ့ပြရတယ်နော်ချိုးမျိုးသမီးတွေဟာတဲ့ဥရုလာတဲ့ကာမနော်ဟိုနာသန္ဒရာကဖြင့်တတ်မှတ်တဲ့အတွက်ကြောင့်ယောက်ျားတွေရဲ့နော်လက်ကိုင်းနာဟတ္တဂါဟဝေနိဂါဟသံတုံကိုင်းနာအင်္ဂမင်းအင်္ဂပိစင်္ဂပရမတနံအင်္ဂချင်းကိုသုံးသတ်ထားလာရေအဲ့ဓာတွေကိုသာရိယံတိယောပိဂဗံဂဏန္တိတာရလို့ရှင်ကိုယ်ဝင်ယူနိုင်တယ်ပြောတာမို့လားဟေးအေးအဲ့ဓာကကာယတန်တကပါတဲ့ရလားဟေးရီရာသွားမယ်တော့သွားမကိုင်းနဲ့ဒုက္ခရောက်သွားတယ်သွားမရောက်ဒါရှိတယ်နော်နောက်ပြီးတော့ကောင်စောလက်ကဏ္ဍမို့လားဟိကာတန်တကအကုန်ပါသွားပြီနော်ဟာတကဝိနေကအင်္ဂမင်္ဂပရံအကုန်ပါတယ်ကာတန်သိခါဘုဒ္ဓံပေါ်ပြနော်
အဲ့ဒီမဲ့သောလက္ခဏဘောဒါတို့နဲ့ဥဒရာယိထေရတပါဏဘုရဏဒုတိယဘေကုဏိတံအတုဇင်ဧကတိတံမုခေနအကဟေတိတဲ့တွေ့တာဟဲ့ရှင်ဥဒရာဥသိန်းတို့ဒါကြောင့်တို့တို့ဟာဘေကုဏိမတွေဘာမလို့ပါဘူးတို့သင်္ကန်းဆော်မခိုင်းရဘူးကြားလားဟဲ့ဆော်ခိုင်းရမလားဆော်ခိုင်းပါဘူးမွေကြီးတယ်ဒီဒုက္ခတွေ့မှသလိုကြားလားဆော်မခိုင်းရဘူးမွေကြီးတယ်အဲ့ကြောင့်သူ့ရဲ့မရအောင်ဖြစ်တဲ့ဘေကုဏိမသင်္ကန်းဆော်ခိုင်းတော့ဟုတ်လားဟဲ့အဲ့ဒီညကသူကရှင်ဥဒရာယိတော့ဒီရလွတ်ထားတာဟာလားဒါကြောင့်အဲ့ဒီမတန်အတုစဉ်ဧကတိတံမှုခေနာအကဟေတိအဲ့ဒီဘေကုဏီမကမယောင်းဘေကုဏီမကတချို့ကိုပါတော့ကရွန်းနဲ့စုပ်တယ်တဲ့လားဟေ့တချို့ကိုတော့ဧကတိတံစောလက္ခဏေဝတတ်တဲ့အင်္ဂဇာတိပက္ခိပီအဲ့ဒီသူ့ရဲ့တင့်မှန်မို့လားဟေ့တင့်မှန်ကြီးနဲ့အတိုင်းပဲသူ့ရဲ့အင်္ဂါတွေကိုထည့်တာမို့လားဒီအဲ့တော့ဟောတုတ်တရားဝန်းသွားတော့ကိုယ်နေတီးမသွားဘူးလားတာဒိနဂဗ္ဗံဂန္ဓိတဲ့ကြားလားမကလာဟေ့မစိုးကြရင်မစိုးအတင်းမိုင်ကိုလက်နဲ့ကန်လို့တော့ဘယ်ဟုတ်မှာရလားနာမေကြီးတယ်ဟုတ်လားဟေ့အဲ့ဒါတွေပါတယ်အဲ့ဒီမှာကတ်နေတဲ့အုပ်တွေပါလို့ရမှာတို့ပါဇက်နဲ့ကျွတ်စုပ်တယ်ကျွတ်ပါတို့အေးထဲတာကိုဟာတယ်ကိုအေးအဲ့ဒါဆိုတာမှတ်တာကိုတတိတာမှတ်တာအေးတကပါတို့ဟေ့အတုစီပါဏလည်းပြီးသွားရင်နော်အေးတကပါတို့ဟာအတုစီပါဏသွားမယ်ခုနကာယတန်တကပြီးသွားစောလက်ကန်တာပြီးသွားပြီလေတကယ်အတုစီပါဏသွားမယ်မိကသင်္ကတာပတ္တတမာတာမိကြီးဥဒုသမေသာမတ္တပတ္တဝပတ္တဝဋ္ဌာနအာကန္တဝတံတတံဘဝံပတ္တဝံတိဝိတာဒိနကဗ္ဗံကံနေတဝမိကသင်္ကံဝိသာယိကြလာ၏ဓာတုစီပါဏမိကသင်္ကယတိတိကြောက်တယ်မို့လားယားအေးသူရဲ့အမေကတမင်မာလေးနော်မင်မာလေးကသူဥဒုလာတဲ့ကံမှာယတိစင်ငယ်စွန့်နေအနာသွားပြီးတော့နော်ဘာလုပ်တာတော့အေးစင်ငယ်တော့ရတာမို့လားယားအေးတော့လိုက်တော့ဘာဖြစ်သွားတော့ဘုံရသွားတယ်အဲ့ဒါပြောတာကြလားเออตรีราจาอูญาล่ะตัวอะไรตบบาตัวดูว่าตูนี่อ่ะยาหรอล่ะเหอะกะล่ะเหยังไงได้ตบบาตัวแก่นตะกาบาตัวเหนาวิปรามตนะมุล่ะเหอืมหุบพี่ดาบดูโหเหตามัตตาปานาโพธิตัตตะตะมหาตาปิณาสกุปริยาเนญัตโนวาเตตะก่อปุฏฐาธาตุกามอทุกขุละปันนิฑาอาหาเตวุตติโตมากังเมรุณะธรรมหรอล่ะเหเมรามุล่ะยาเอทุกขุละบาริกาโหเลเอดาบาโรกุผัดนี่จายมุโหลจาล่ะเหနော်အဲ့ဒီမှာဒေနာဟိအိမိတာဥဒိတမအင်ဂုတ်ထေနာနာဘေတွေ့တာရဲ့ပရာမတိပရာမတိယာတာကြီးအင်ဂုတ်ထေနာပါတွေ့လက်မလက်မကြားလာရဲ့အင်ဂုတ်ထေနာပါတွေ့လက်မနေကြနော်အင်ဂုတ်ထလက်မမို့လားရဲ့အင်ဂုတ်ထေနာနာဘေပရာမတိယပရာမတိယာတာတဲ့ဥဒုလာအဲ့ဒီပါတို့ပါရိကဥဒုလာတဲ့ကမှာတဲ့အချက်ကိုဘာလို့ရမှာတို့เอออินกุฏฐินะละหมะเล่นะပြောတာเนาะဘာလဲတော့ဟင်ละหมะเล่นะอินกุฏฐินะละหมะပါသူຫມွေကြီးလာဘာလဲတော့ละหมะပါဗျာละหมะเล่นะຕົງຕັດလိုက်ပါປູ້လိုက်ပါလို့ပြောတာຈ້າລະຫິດຽວແມ່ນຄາຍຫນາຫມໍລະຄາຍຫນໍຕາດີນະກະບັນກັນເດດວ່າຕາມັນຕາປະຕະດາລະກັນວິສາຍີເດແຊ່ມະລະຫິເນີດາຫມັດດາຫູນໍດາດຽວແຍອຊ້ວມບໍ່ຢາຈ້າບໍ່ແດຫມໍລະອືດາກະນໍດຸກຸລາແນມາຣິກາໂລດູຊົງນະລີမွေလျောခြင်းဖြင့်တော်သူမိတို့ကြားဦးတယ်မဟုတ်လားရှင်းဝတရားကိုအာထုတ်ဒီမေတော်မမီဝဲပဲနဲ့ချက်ပေါ်လက်တော်ခြင်းလို့တရေဒီမေတော်မမီဝဲပဲနဲ့ဘာလို့ဟဲ့ချက်ပေါ်လက်တော်ခြင်းလို့တရေဒီဘာလို့လဲတော့လက်မလေးနဲ့နော်ငင်ကုတ်ထိနာပါလေလေထွန်းကားမဲ့တာရသည်သူဝနာတာမမီကာရဝကြီးမိပါတွေလှုပ်ကြွေးတဲ့ကုန်ရေကြောက်တယ်မို့လားမွေကြီးအဲ့ဒါပဲနော်ဒီသက်ပြေဆိုတာရှိတယ်နော်အဲ့ဒါပါတော့ကဲဒါတော့ဟင်အရှင်ကြီးကကောင်းမှမဟုတ်ဒါမို့လှုပ်ကြမှာဟုတ်ကဲပြေးသွားလိုက်ဟဲ့တခါရူပတဒနာမကြောင်းလားဟဲ့ပြေးပြေနော်ကာယတန်တကပြီးပြီးစောလက်ကဏပြီးအတုသိပါဏနာဘိပရမတနာပြီးသွားပြီနော်ရူပဒသနာကြတော့ပါတော့ကထာရူပဒသနာဟောဒီဆိုတော့ဣဒာဣကိစ္စာဣတိဥဒုသမေပုရိသတန်တက်ကအလဘမာနောတဲ့သန္ဒရာဂေနအန္တောဂေယကတာဝပုရိသံဥပနိစ္စာယေဒီရာဇောရောဓာဝိယတဲ့တာဒိနကဗံဂန္ဒီကဏတိရေနော်အဲဂျိုမိမဥဒုလာတဲ့ကောင်ယောက်ျားနဲ့နှိနှောခြင်းကိုမရအတွက်ကြောင့်သန္ဒရာဂဖြင့်နော်ဒါတဲ့နဲ့မိမိအိမ်နှွန်းလာတဲ့ယောက်ျားကိုကတ်ပြီးတော့ဒီစိမ့်နေကြည့်မနေဘူးလားအေးနော်မျက်စိနဲ့ပေါ့ဗျာကြည့်ရောနော်ဥမာပြင်ပါတော့ဒါဆိုရောဒာဝိယမောင်းမတော့နန်းနွန်းသူတွေမို့လားဟဲ့နန်းနွန်းသူတို့လိုပါနန်းနွန်းသူတွေလိုပဲတဲ့ကြားလားဟဲ့
ဟုတ်တာဗောမင်းတို့မင်းကြီးဘယ်လောက်တုံးဟေ့ငါးတယ်ကျော်ဟာနေမထောင်အမေသေးသေးလားဘိုက်ပေါ်သေးတော့နေမထောင်ဒါတော့မိပြငါးတယ်ကျော်လာဟေ့ဟုတ်လားအတူကအလဲကြနေဗျာကြလားသူကမှတ်ရတာမဟုတ်လားဒီသူကဘယ်လာမှာဘယ်ဆောင်ဘူးယွန်းနေဗောလားနော်ဟုတ်ကလားဟေ့သူမှတ်ရတာဘူးဗျာအဲ့တော့ဘယ်လာမှာဘယ်မိပြအဆောင်ဘူးသွားတယ်သူပရမိုင်းနဲ့မှတ်ထားတာကြလားသူသွားတဲ့ရက်နဲ့အဲ့ဒီမိဖုရားကပွားတဲ့နော်ရက်နဲ့ကိုက်အောင်လောက်ရတာမဟုတ်လားကိုက်မှသူကမကိုက်ရင်အဲ့ဒီမိဖုရားဘောက်ကန်ရတာတို့အေးဖောက်ပတ်ဖောက်ပြဆိုပြောတယ်မလားအဲ့တိုင်းပေါ်ပြသူတို့မှနှောင့်ရတာမဟုတ်လားဒီစောင့်ရတော့အဲ့ဒီနော်အဲ့လိုပဲတဲ့နော်ဒီရောင်သူ့ရဲ့နော်အဲခုနပြောတဲ့ဒီသန္ဓေရာကဖြစ်တဲ့ကာမှာယောက်ျားတော်နိနှိုးခြင်းမရလို့လာတဲ့ယောက်ျားကိုပဲကားတဲ့စိတ်နေကြည့်ရတာမဟုတ်လားကြည့်လိုက်တဲ့ကာမှာခုနအေးဘာလို့မင်းမင်းမများပြောလားเออไอ้ด่าตัวเองบาผิดไหนโนกูนตีไหนเนี่ยตั้วมาแล้วจ้ะล่ะช่องๆมะเนจ้าเนี่ยมีจีไหนจ้ะล่ะเออบาผิดไหนโนกูอี้กันกูจองจ้ะบาผิดโนตั้วกูดีทุกข์กายออกเลยมั้ยจ้ะกูยงเนี่ยดูไม่เหนอูล่ะดูไม่เหนอูล่ะเออดูนี่ทุกข์กายออกเลยมั้ยเนี่ยมวยจีได้จ้ะล่ะเออมาดากูก็จีได้ล่ะพี่ๆโนดารูปเอ้ยโมรูปดาเนี่ยน่ะตัตตะหมดล่ะดิกากันบลากาตุปานาปุริโตนามานัตติတွေ့လားကဲဗလာကာတို့တည်းဂျိုင်းနေမှာပုရိโตနာမအထီးဆိုအဖိုးသွားမရှိဘူးတဲ့ညလားတာဥဒုတမေမေဃတတံသုတ်တော်ဟာတဲ့အဲ့ဒီဂျိုင်းနေရပုဒုလာတဲ့ကာမှာမေဃတတံသုတ်တော်မိုးတံမိုးချိန်တံကြပြီးတော့ဂဗံဂန္တန်တီတဲ့ကြတွေ့လားဟိမိုးချိန်တံကြပြီးတော့ဗါတို့ကိုယူလာတဲ့ကြသူတို့ကနော်အေးအဲ့ဒါမှတ်ထားဖို့ကောကုတ္တိယောပိကရာစီဧကတကောကုတ္တကောကုတ္တတသတ္တံသုတ်တော်ဘူကာပိဂဗံဂန္တန်တီစက်တရားလေးပဲယူနိုင်နေလေကြာလားဟိအေးကျမတွေကလည်းကျက်ဖရတံကိုကြားပြီးတော့ပါတို့ကိုယူနိုင်တယ်ညလားတထားတဲ့အိတ်တံနဲ့ဃာဝေဥဒပတ်တာတဲ့နော်နမတွေကလည်းဥဒပနွားလာရဲ့အတန်နေမို့လားဟေ့အေးအတန်ကြားပြီးတော့ဘောင်းနိုင်လို့ယူနိုင်တယ်တဲ့မှတ်တာဒါကြောင့်ဥဒိလို့ကြည့်ပါလားဝိတာကနော်သူ့အဖေကသူ့လက်မျိုးမွေခွဲတော့နွားတွေအများကြီးမို့လားဗျာနွားတွေမိုက်ပြလိုက်တာမို့လားနွားတွေကခြံနေခုံးလိုက်တာလေမနိုင်ဘူးလားကဲလောင်များတဲ့နမတွေဘယ်လိုလုပ်ပြီးတော့ကဲနော်ကဲဒီလိုလိုလုံးနိုင်မှာဘာတော့ဘယ်လိုလုပ်ပြီးတော့ဘာကယ်ဘယ်လိုကြအဲ့တဲ့ဘာထည့်ထားရတာတို့အဲ့တဲ့မှာဥဒ္ဓဘနွားလားတကောင်တကောင်ထည့်ရတယ်နှုတ်အုပ်ထဲမှာဘာထည့်ပြရတော့အေးအဲ့ဒီဥဒ္ဓဘနွားလားရဲ့အချို့ဓမ္မတွေကအနံ့ယူရရင်ဘာဖြစ်တာတို့ကိုယ်ယူတာယူအတန်ကြားရရင်ကိုယ်ယူတာသဘောပါမလားလက်လို့ပြောတာကြနားအမေကြီးတဲ့သဘောပါလားဒါဒါကြားပြီနော်အခုအတန်တော့အနံ့မို့လားတကောင်ကကာဝီဧဝဇဂရာစီဥဒ္ဓဘဂန္ဒိနဂဗံဂဏန္တိတွေ့တယ်မလားကဲအဲ့အဲ့နမတွေပဲတကားတွေရမှာဥဒ္ဓဘနွားလိုက်အနတ်နဲ့ကိုယူနိုင်ပါတယ်တဲ့မကိုက်ဘူးလားကိုပြောတာလေဒီဒါကြောင့်ရှေးတုန်းကနော်အဲ့ဒါအိန္ဒိယမှာတော့နှုတ်အုပ်တွေမရှိဘူးလားဟေ့ရှိပါတယ်နှုတ်ထဲမှာဘာထည့်ထားရတာတော့အေးနွားလို့ကတကောင်းတကောင်းထည့်တာသဘောပေါက်လားဒီတို့တို့ခွတ်ခွတ်ဒီတို့ရွာတွေမှာတို့တားပြနိုင်ရလားမပြနိုင်ဘူးကြားလားဒီတော်ကြီးထောင်ပေါင်းများစွာတောင်ပေါင်းများစွာနှုတ်ထဲမှာနမတွေဘယ်ပြနိုင်မလားဒီဒါကြောင့်ဥဒ္ဓဘနွားလာတကောင်းတကောင်းထဲ့ထဲ့ထားရတယ်တဘောကြပြီလားဟေ့ကဲဗျာမဆန့်ကျင်ဘူးလားဒါတွေကဆန့်ကျင်ချို့ယုံမမလားမယုံပါဘူးယုံမမဟုတ်လူမိုက်တွေလူအတွေဘယ်လိုမှမသိတာကြလားကဲမှတ်ပြီလားဟေ့မှတ်ပြီအဲ့ဒါမှတာနော်ဣဒာပနာယံနဲ့ဣဇာဇာရိနာဂဗံကံဒီနေရာမှာဘာနဲ့ယူတာတော့ဟေ့ဣဇာဇာရာချို့လွန်တာမဟုတ်လားဟေ့အေးအဲ့ဒါမှတ်ကဲတဘောပေါက်တယ်နော်ဒါတော့ထုံးတန်တိုင်းပေါ့ကဲပြီးရောဗျာဒါကြောင့်ပူမော့စီတောင်ပြောချင်လို့ကြားလားဟေ့ရှောက်ပြောကဖတ်ဘူးတွေ့အောင်ဖတ်ရမတန်းတာဖတ်ကိုလည်းရှောက်ဖတ်တာမို့လားအေးပေါ်သွားရင်ရှောက်ဖတ်တာကိုနေပြရမင်းသားဘာသာပြန်ချရတာမို့လားကိုနေပြတော့မှမရေးဘူးလားကြည့်ဦးမယ်ရေးတာဒီမယ်မရေးပါဘူးရေးတာမို့ကိုကဖတ်တာမို့လားဒီမယ်ဟိုကကိုကလို့မယ်ပြီးဒါမှမဟုတ်ငါမှမဟုတ်ကိုကမင်းအဖြူရဲ့ဟာသူကဖတ်ရတာပဲပြောနေမယ်နော်ကိုကလို့မှန်ဖတ်ရတာကိုဘုထုဖတ်ကြပြီးပြီခဲ့တာပါတိကဒါဗာပြီးပါဒီနေ့ကြရကဲလို့ဟဲ့ဘုပြီးသွားရင်နော်ပြီးပါကြာတဲ့သွားမယ်ကားပါတော့ဟဲ့ဘုဟုတ်သွားမယ်အေးဘုဟုတ်သွားမယ်နေဦးထဲသူနော်ဘုမာဘုဟုတ်ထဲသူတကားကဲဘုဟုတ်နဲ့သွားမယ်ဂျာမတ်ဟဲ့ကဲဘုမာနော်ဘုမာမဟုတ်လားဟဲ့ကဲဘုမာတတ္တာတိအဓိကတော့ဥမာတတ္တာလရောသွားနော်လို့ဘာတော့နော်ဟဲ့ဘာဝိဓိဘာဒေသာဝိဓိတော်ဘာပြုအာနောတုရုကိုယ်တို့ဘုမာတရာယေသေနာတော်ဘောကဘာနောရောဟိလနာသူကြည်လားသေရဏိသ
ကပလာယေဒီလိုပြင်တော့ယောဂိပန်းနောင်တော့ကြောင့်ဥမတရားဥပိုင်းတကွာအာနောလူမအာကတော့ပြင်တော့လာယေမှန်ပါဥမာနောကဲဥမာပါမနေရဘူးလားမှန်ပါတယ်အဲကြောင့်ကဲရူပတတိယဘာဝိဓိလက်သာဝိဓိဘာသာဒီကသရောကြီးဟာမှန်ပါတယ်ဒါဒီတော့မှကွာစီဝါမပါဟုကြလားမှန်ပါသူ့လူကတော့ဥမာနောပဲကြလားဟဲ့ဒါပဲဥမာနည်းရုပ်တဲသွားမှာနော်ဒီလိုတရုပ်ကိုတရုပ်ပဲဒါပေမဲ့ကဲပုမာလေဒီလိုဖြင့်တားပေါ်ပဲမမြဲဘူးပေါ်ဗျာကြားလိုက်မမြဲရင်အဲ့ဒါကြောင့်ရောအာပြုထုံးတန်တန်ပုရိတာလို့ကြားလိုက်ပြီးစေသွားမယ်ကဲအားလုံးသွားမယ်အမလပဏိကဝဇ္ဇနေကဘာတုဝိတိရောဘာဝိတိအာရေနာဝိတိရောဘာပြုအာလုဘုရုကိုယ်တော်ပုမာလာယေသရဘောအဲနောက်ကဘာနောက်အာရောဒီကောတောနောတို့ကြည်လားဝိရောဟိဘဝအေးရှင်းမနာဟိအေးဒီတော့ပြင်တော့အာလုတိပါနောင်းလို့ပုမာဝိပိုင်းတော့ကွာအံပြီးတော့ဟောပြီးအံကတ်တော့မအံကပုမာမိနောင်းလိုက်ရေအဲ့တော့ဒီတော့ကဘာဝိဒီမေသာဝိဒီရူတယုတ်တဲ့တွေ့လားဟိပုမာတယုတ်တဲ့မို့လားတယုတ်တဲ့ပဲရူကတော့နေစာပဲကြားလိုက်ရေဒါပေမဲ့ဘာသာတိကသရောကြီးကသူကပါဠိတဂရာတိကမှွေနောက်ပြီးတော့ထဲထားတာမို့လားဟေးမှန်ပါဗျာအေးပုမာပုမာလို့မထဲဦးလားဟေးအဲ့ဒါဘောပုရိသဘောပုရိသလို့သွားမမြဲဘူးတဲ့ကြားလားဟေးမှန်ပါရပြီနော်မှန်ပါဗျာဒါကြောင့်အကြည့်ရူရောဟေးပုမာဟေးပုမာတော့ပုမာပုမာတော့တွေ့လားဟေးမှန်ပါဗျာတွေ့လားဟေးဒုတိယမှာလေဒုတိယကြတော့ပါတော့ဟေးပုမာပုမာတော့လေမှန်ပါဗျာတွေ့လားဟေးတွေ့ပါတယ်ဗျာပုမာပုမာတော့အေးအေကုတ်တယုတ်တဲ့ပဲနော်ကဲဒုတိယသွားလိုက်ပါဦးမယ်ကဲဘာသူမပြောတော့ဘူးနော်သူလိုပူမာအာဘတဲ့ခွင့်ချကပြီးရောဗောဗျာကြားလားယေပူမာတော့ရောသွားတော့နဲ့မို့လားယေဟေးဒါပဲရှိတာဗောနော်ကြည့်ဒီတို့ကပူမာနံရှိမနေဘူးလားယေပူမာနံဒုတိယနဲ့မို့လားဗျာပူမာနံပူမာလေကဲပူမာနံပူမာဒီအာဝိဘတ်တန်ဟောဘာလို့ကြားမလို့ယေအာနာဘီအာနာဘယ်တော့တော့ယေအေးမပြည့်ပြအောင်ချမှာဗောကွာကြားလားယေဟိုဘက်ကမျက်စောင်းထိုးစံကွာစတတ်တက်ကင်တော့ဟုတ်ပဲတွေ့လားယေဘုဟိဘတ်ဉ္စတွေ့ရဟိဘာသံစတတ္တိနာသံသရိနာယောဝါမေဝါရိနမန္တနာဝါအာနာတိသောဟောတိသဗ္ဗဝိဘတိသုဟေးတွေ့လာကြခဲ့အဲ့ဒီမှာစသရာပြင်းနဲ့ဝိဘအာလုံးနှောင်းရင်နဲ့ယူဝါတို့မကဝစတဲ့တရာအကုန်ပါရပေါ်ပြာပူမာရောကြလားတွေ့ုံရှိတာပဲမေတ္တနာမနောအာနာဒီအာနာပြုနိုင်တယ်တဲ့ဝါချို့ပေါ့ကြားလားယေဒါကြောင့်အဲ့ဒီဟိဘတ်တင်းစသတာနဲ့ပုမအာလေးကိုအာနာပြုတော့ပုမအာအံမို့လားဗျာခွင့်ချေကတော့ပုမအာပုမတော့ထုံးတယ်ပေါ့နော်ပုမအာတော့ပုမေလည်းရပြီနော်ပါပါရောသွားတော့နေအာနောပြုပုမေရတော့ပုရိသေးလို့လေဒါပါရောနီနာဟာယေလောက်တော့ပြီးစေပြီးပြီနော်ကဲတခါတတ္တိယမို့လားယေမတော်ဟေတတိယကတတိယသွားကြတော့အာဝါတိသဝုတ္တိအာလိုက်ဝါလိုက်ကွဘယ်နှပုတ်လိုက်နှပုတ်လိုက်ကြာမှန်နော်ဘာလို့စာကြည့်နေတာမို့လားဟေဘူးကြည့်ပြနေတာကိုလူအတွေမတီးဘူးလေကွာမကြည့်တဲ့ဘူးကြည့်နေတာကေဖတ်တန်းဥနာမိတာဘာတော့ဝိတိဘာဝိတိအာရိနာဝိတိသောဘာပြုအာလူကုပြုဘူးကိုတော့ဟေဘာနောအမြဲလားဝါဟောကြိုက်ပြလားဟေတာကြောင့်ကြည့်ဟေမကြည့်လိုက်စမ်းဟေစတတ်ဒိနာစိတ်ပေါင်းကွာပုမကမ္မဓမ္မန္တတစဥကရောဝါသတမသူပြလားဟေမှန်ပါသတမသူနောက်ကသတမနောင်းရင်းနဲ့စတာလေးနဲ့ပုမကမ္မဓမ္မတရားစိတ်အားလေးကိုတဲ့ဥကရောဝါအချို့ဥပြုပါကွာတဲ့ကြားလားဟေမှန်ပါသံဃာတို့ရေးပြလားလေနော်မှန်ပါအဲ့တော့ကဲဒီတော့ဖြင့်နောက်ကနိုင်ဘက်ကြောင့်ပူမတရားစိတ်အာကွာလို့မလို့ဟေအာပြုဥပြုဘယ်လိုဖြစ်ပူမလာပူမနာဘယ်လိုဖြစ်ဟာပူမလာပူမနာရှင်းမလားဟေမှန်ပါဥမင်းနာဝါဒနာမိတော့ကြောင့်မပြုရလားအေနာပြုပူမေနာကြိုက်ကြလားဟေးကောင်းမလားရခဲ့ကောင်းတယ်နော်အာနိတိဝုဒ္ဓတိသွားမယ်နော်အောင်းမယ်ရပြီနော်ပူမာနာပူမူနာပူမေနာဝါအာနိတိဝုဒ္ဓအာနိလိုက်သွားတယ်ကဲလို့ဟိဗတေမိစာဘာတို့ဝိတိသောဘာဝိတိအာရေနာဝိတိသောဘာပြုအာနိပြုအာနိအာနိမောရောဘာပြုအာနိပြုဘုသူကိုယ်တော်ပူမာနာရေ
烦恼，一烦恼，无来，盖亚鱼，你都别闹一烦恼，不嘛，再来这样，阿内比贝卢皮，不嘛内，嘛你听到啦？比丘，不嘛内比，哎，这你都个内在了，阿内在了，内在了，加起不嘛内，不嘛内，比阿达木来。不没不没有的巴德拉，巴德拉的伽马提乌来，阿弥陀佛，来，阿罗呢？大将对多，巴罗耶，耶比罗不没，不没，亚比诺，是到底多没萨提，加来，不木罗不玛达不玛那摩来，盖里面萨达迪那的尤瓦摩瓦迪那安达达瓦阿那迪多和迪达巴，达巴乌巴乌那巴比巴诺，达巴乌巴阿罗诺耶迪多玛萨达拉噶，加来。ดูนาเบื่อเลยยูว่ามะกว่าซาได้ตระไรเสียอะไรโชยามาอานาปิไลเนยะไรใช่นะเนาะอุนามิสาติอิฐะอุนามิสาตรงไหนซาตัตเตนะซาตราภิญปุมันตัตตะอุกาโรวาเตตะมะตุวิบัตติตุเตอุนามิสาซาตราภิญนอกกะตะตะมะน้องเยเนปุมะตระไรเสียอูอุกาโรวาอชุอุปยูไนเนกวาเตใช่ไรซาละโดตัตตะโนวาติซาละโดตัตตะโนวาภิญโนปิไลโดโอ้บิดาบอกว่าอย่าไรเก็บบุมุนอุมาตาด้วยเช่นนามุไรเก็บบุมาดีตาอีแฝงใช่ไหมไรเอ้ยแม่อุนามิซาตัวไหนซาดาเอาตาอีแฝงมานามุไรถ้าจอมบุมาตาเสียอากูบุมุตาพี่มาตาอุลาบุกุลามีมีซาลาโดตาดานโนวาพี่ลานาโนตาอีแฝงกูบุมุโนกะปุมาดาโรบีว่ามั้ยสิอย่าไรเกปุมานามุล่ะเหอะแล้วพุทธานังรู้เว้ยเนาะอีกว่าดีกว่ากาบาโรเหอะนิสันมีตมานาติวุระติตมาไลนาไลบะนะบุไลนะโมไลเอซาลาโดซาบาโตติติโลภาวิติภาวิตาวิริโลภาปุภาปุทุกโกโรภาวิตาโกเอนองๆเนตมาตะนะยะไปล่ะเหอะစက္ကန္တကွာသိနိဝရဏတံနဲ့တွေ့လားဟေးအေးအေးအေးစသရာအချို့နော်အချို့ရုပ်ဒီမှာတားမိခြင်းချိုးရှိတယ်ပြောမမြဲဘူးပြောတာပေါ့ကြားလားဟေးစသရာမမြဲဘူးကဲကြည့်ဟေးပုမာနာပုမှုနာတဲ့တွေ့လားဟေးပုမသမာပုမမာပုမဘယ်နှစ်ယောက်တော့ဟာမာယုတ်ဆရာကြည့်ဟေးဘယ်နှစ်ယောက်တော့ဟေးပုမာယုတ်ပုမာနာပုမှုနာပုမာပုမသပုမမာဘယ်နှစ်ယောက်တော့ဟေးမာယုတ်ငါးယောက်တော့ရှိတယ်နော်ရဲ့အတွက်မဟိပူမှုနာပူမှုနာပူမသမာပူမမာပူမာဆိုလို့ကြီးရလေးရုပ်တယ်နော်ဟုတ်ကဲ့ဟိပါပါဗျာသာတိကဘယ်နှစ်ရုပ်တော့ဟိလေးရုပ်ဟုတ်ပြီဟောတော့ဒုပတိတိယဟာလေးရုပ်ပြီနော်ကဲရေတော့ကြည့်ပါပူမဒီသမာဝိပတ်တယ်ရှင်းမနော်ရပါလားဟေ့ပုမသမာလို့ပြင်မတော်လားဟေ့ပါပါဗျာကဲဥနာမိဇသာသနာခုနပြောလိုက်ဘူးလားပါပါဗျာဥနာမိဇသာသနာပြင်နောက်ကသမာဣဗံနောင်းလို့ပုမစင်အားလေးကိုပုလို့ပြုဘယ်လိုဖြစ်တော့ဟေ့ပုသမာရှင်းမလားဟေ့အဲ့ကြမှာဥကိုလာမည်ဒီတော့ပြင်လာနောင်းတဲ့သမာဣဗံကိုနာပြုတော့ပုမှုနာကဒီရှင်းမလားဟေ့ပြီးရောရှင်းနော်ပုမသမာပုမမာပုမာတော့ပုရိသသမာပုရိသမာပုရိသာဒါအတူတူပဲလေကဲဘာအန်ရူစရောကြီးဟာပုမာနာပါမနေဘူးလားဟေ့အာနေတော့ဘာလို့ရမလို့အာနာပြုအာနာပြုရမှာဘောဟုတ်လားဟေ့ဘာလို့ကြမလို့အာနာပြုမယ်လေဟိဗတ်ဒိမိစာသာသနာရေအာနာပြုတော့ပုမာနာသမာဘယ်လိုဖြစ်ပုမာနာသမာဇာမတ်တော့ပုမာနာကိုရလာရေအဲ့ဒါအာကာရဏတရာပြည့်မသွားဘူးလားပြည့်သွားလို့အဲခုနပြောတယ်သမာသမိန်နာဝသမာယိပတ်ကိုအာလူနိုင်တော့ဟောပုမာနာပြည့်မသွားဘူးလားရေမှတ်ကြလားရေပါပဲပြီးရောကွာပုမာနေပုမာနေပြီပုမေပုမေပုမေပုမုနောပုမတပုမာနာပြည့်မသွားဘူးလားရေကဲအာနေသမိန်မိဝါတွေ့လားရေဘာတော့ဝိနေအာဝိဓိအာရေသာဝိနေသောဘာပြုအာရေပြုသူကိုယ်တို့ဘုမတရားတရားကိုနောက်ကဘာနောသေဝနာသူကြီးလားသေဝနာမြဲလားဘာဘု
မဒီတမေဘိဗံဒီလိုဖြင့်နောက်တမေဘိဗံနောက်တော့ကြောင်းပူမဒရစီယဝိပိုင်းတကွာအာနိယပူမနေဖြင့်မသွားဘူးလားဟဲ့ဟောပူမတမေပူမမေပူမေကြတော့ဝါဒရာဒါမေလို့တော့မပြူရဘူးဘောကြလားဟဲ့မိပြူတော့ပူမမိဘောအေပြူတော့ပူမေဟာပုရိသတမေပူဇံပုရိသေနဲ့ပြူတယ်လေဆင်းမလားဟဲ့တကဘာတော့ဟဲ့ဘူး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 ဟေးရူပတိစရောကြံပါအောင်နော်ရူပတိအတိတန်ပူမာနေပူမေပူမသမေပူမှန်မိဘယ်နှုတ်တုံဟေးနေရုပ်ဧကိုကြီးတိုက်နိုင်ကြည့်ရတယ်ကွာညလာရေဘာသာတိကစရောကြီးကဘယ်နှုတ်တုံဟေးကိုကိုက်ကလာတူရောဟောကိုက်တယ်နော်ဟောကိုက်ပြောပြီကဲဘူးဟုတ်လားဟေးပူမာနေသူပူမေသူပူမာသူဘယ်နှုတ်တုံဟေးဘာသာတိကတော့မဟုတ်လားဟေးရူပတိရောက်ပဲကြည့်အောင်သူသမီးမှာမဟုတ်လားဟေးကဲဘာသူဘာဝိတိအာရေတဝိနောဘာပြုအာပြုဒုက္ခရောမန္တရေတဘုဟုတ်ပြီနောက်ကဘာနောဝိရေနောမြဲလားဝါကဲရယူဒီတော့ပြင်နောက်သူဘက်ကြောင့်ဥမတေအာလေးကိုအာပြုဥမာသူပြည့်မသွားဘူးလားယေဥမာသူပြည့်ရောဝါဒတော့ဥမေသူပေါ့ဥသကတော့အင်းနဲ့လေဒီအကြောင်းကဲရူကဘယ်နှယုတ်တုံဟေ့ဘာသာတိကတို့ကြီးဟာဟာပါနေတော့ဥမာနေသူဥမာနေသူလို့ပါမနေဘူးလားယေအဲ့လိုအာနေသူအာနာလေးပါရင်တော့ဟိဗတေမိစာသာသနာနဲ့အာနာပြုလိုက်ဦးကြီးတာဗောဗျာကြက်လိုက်ဥမာနာသူ့ဖြစ်မသွားဘူးလားအဲ့ကြတော့မှသူ့ဤသွားကာရောယေအေးပြတာတော့ဥမာနေသူဗောအချမတ်ကလားတုံနေချမတ်တော့ဥမာနေသူအာနာပြုလို့မတ်ကလားဟိဗတေစသလားကိုကတော့မတ်ပေါ်တာလေးရူမပါတာလေးတွေကမကယ်ပြီးမသွားဘူးလားကဲဗျာနော်ကဲရူပတရီဆိုလို့ရမကောင်းလားဘူးလားဟာတကယ်ကောင်းတာသူ့အနုသူ့နာမည်ကွာပါတော့ဟဲ့ရူပတရီနာမည်ကွာပါတော့ဟဲ့နာမည်ကွာပါတော့တို့နာမည်နာနေပါလေနာမည်ပါလေတို့နာမည်ပါလေတို့ဗဒရူပတရီနာမည်ရူပတရီပြောပြောနေနာမည်ပါလေတို့ဗဒရူပတရီဗဒကရူပကရူပတရီယာတိယပုတ်တွေပြီးတာရုပ်တွေပြီးတာတဲ့ကြားလိုက်ပုတ်ပြီးခြင်းရင်ရုပ်ပြီးခြင်းရင်ဘာဟာပုတ်ပြီးခြင်းရင်ရုပ်ပြီးခြင်းလည်းပဲဟာလေဒီသရောပြားကြီးလေဒီကစ်တကစ်ဆမ်းမသွားဘူးလားဘာလို့ဆမ်းသွားတယ်အဲဒီပရရူပတ္တိနဲ့ခြတာသူပေါ့ကြားလားသူတို့ခေတ်ကသူတို့ခေတ်ကတော့ဘယ်ကျမ်းခေစားနေရတော့နေရာသာကျမ်းပါနေရာသာခေစားတဲ့ခေကြားလားရူပတ္တိဥမှန်ပြင်မှုတဲ့ပေရေရတွေ့လို့ကြားလားနော်လေဒီသရောပြသူ့ရဲ့တပည့်နော်ကြောက်ပတောင်းနေရတယ်မှာနော်အဲ့ဒါကိုင်ကြီးငါတပည့်သင်္ကန်းနေဖက်နေပေးချလာတယ်ကြလားမတင်ခြင်းမှုတယ်ကြလားဒါမှမကြတာကဲနော်အဲ့ဒီဥစဉ်ကကဲဂါဒီပထမကျော်ထအောင်မကုန်ဘူးလားဟာမဲမဲသူ့ရမာမာပြဟာဘသူတပည့်တော့ဟာလေဒီဟမ်အခုလေဒီအဲ့ဒီမှမဖြစ်သေးဘူးပေါ့ကြလားစံကြောင်းတက်ကဥညာဏတပည့်တဲ့ဘောလားဖြစ်မသွားဘူးလားအဲ့ဒီမှာတယ်ဂါဒဲနေတော့နော်40ဘလောက်တို့ဒီမန်းလေးမြို့မပြတ်ခင်ဟဟလားနော်သူလေဒီပြောင်းသွားတာမဟုတ်လားမုံရလေ44လား45လားသူတို့ပြောင်းတိုက်ပြောင်းသွားလေမန်းလေးရတဲ့အဲမုံရပြောင်းတော့နော်အဲ့ဒီမှာကဲရူပတရီနဲ့သွားရတာမဟုတ်လားဗျအေးအဲ့ဒီမှာတို့လေဒီနီးတွေဖြစ်မသွားဘူးလားလေဒီတကစ်ဆမ်းမသွားဘူးလားအေးလေနာမည်ကျော်ပဲနော်ကောင်းမှုလားကဲအဲကိုလည်းပဲမင်းနေဖုံဖုံလေးဗာနဲ့ချနေရတော့ဘုရားတရားကြီးကိုဗတ်ကြတော့လူအတွေအောင်မယ်နန်းခိုင်းပြန်လိုက်တုံးလာကွာလာလဲဗာအဲ့ဒီကောင်ဘင်းကြီးပြောင်းချလိုက်မှာပါလို့လူတွေမကဘူးတရားလဲဗာလုံးနေရတော့ဒီမဲ့မောက်ကလန်နေတွေ့လာညက်ညိပြသေးတာမို့လားဒီကမောက်ကလန်နေနဲ့တရရညို့မညိမညိမပြဘူးလားပို့လေးမအောင်မနဲ့မေဘေးလေးတွေကဟမ်နထင်သွေးမရောက်နဲ့ကွယ်စိန်နကအယောင်နဲ့ပားပြီးမပြောင်းနဲ့ကွယ်ဆိုတွေ့ရမလားမွေကြီးကမောင်ဘဝနေစုပ်ပေမဲ့ဟောဒီမောင်မောင်ဘဝကြီးကဖုံဖုံလေးကရွှေထုံးတဲ့များဘဝပါကွယ်ဩပေါ်မောင်မင်းနဲ့ဗျနေရတာတော့တွက်ကြည့်ရတွေ့တယ်မလားဘာကြီးလုံးများရွှေထုံးတဲ့များဘဝကြီးဗျမွေကြီးတယ်မဟုတ်လားကဲမွေကြီးတယ်သာသနာတွေ့ပေါ်ပေါ်မောင်မင်းနဲ့နော်တွေ့တယ်မလားသုံးချနဲ့ကို့ဘဝကြီးကွယ်သုံးမတည့်ဘူးလားဒါရွှေထုံးတဲ့များဘာမို့ဘာဖြစ်မှာတော့ကဲရွှေထုံးများဘဝကြီးမဟုတ်ဘူးလားကဲဟုတ်ပါမွေကြီးတယ်မသာသနာတွေ့မယ်နမကြီးနေပေါင်း20ကျော်ပြီလို့လားတွေ့တယ်မလားကဲဒါကဲနဲ့မကြီးထုတ်တယ်ဘွားကြီးလာရကဲဟုတ်ပါပါကဲဘာကြီးတို့မဟုတ်ဘူးလားကဲဟုတ်ပါမဟုတ်မဟုတ်ပဲတချင်းနဲ့ကိုက်နေကြတာမကိုက်ဘူးလားဒီမသေးတာကြားလားမသေးပါဘူးမေကြီးတဲ့ပြပြီးသွားပြီပြပြီးသွားပြီကဲဆိုးဒီတော့က
不你要快有点来你看都比给他给三百的对账马爸爸马爹账马边家马不浪哈哈马爸爸马爹账马爹账马爹账陪哪里的话陪哪里的话陪哪里မဘာဘာမာတိသမပညာမဗလာမာကာရုဏိကာဒိရသဗေတံဏ္ဍုကာဝဟာသဘောလားဟဲ့အဲ့ဒီဘောကဗျာမတ်ပဘာယသုတ်ပဘာသဗေတေမုဏိကုံစရာဗုဒ္ဓသဗေညုနောဣတိသဗေခိနာသဝါစီနာသဘောလားဟဲ့ဟေးအဲ့ဒါပဲနော်အဲ့ဒါပါပဲသဗေခတိန်ကုံတော့ဒီမလားရှိရလေဒီဗုဒ္ဓတို့ဘုရားရှင်တို့သည်လူမလာရေဘောတော့မလေးတပ္ပခိနာသဝစီနာအဲ့ဒီကလိုက်ရမှာပါကြာလိုက်နေဒါတော့မှတ်တာနော်အဲကြောင့်ဒါရမှာကဘာရမှာတို့ဒီဗုဒ္ဓဒီဗုဒ္ဓကြာလိုက်ဗုဒ္ဓတပ္ပညအေဒီကြာလိုက်ဒီအဲ့ဒီမှာအဲ့ဒီကြည့်တာအဲ့ဒီဘုသူကအရာကောင်းမှာတို့ဗုဒ္ဓဗုဒ္ဓဗုဒ္ဓကိုကောင်းမယ်ဘာကောင်းမှာလို့ဗုဒ္ဓဗုဒ္ဓကောင်းမယ်လို့မှတ်တယ်နော်မှတ်တယ်အဲ့ဒါမှတ်ခဲ့တော့နော်ဒီအောင်ကောက်ပြတာဗထားတော့ခင်ထားပါတော့ကဲဒီဗုဒ္ဓတို့ဘုရားရှင်တို့ဒီတွေ့လိုက်ရေမှန်ပါအေးမာပပါလို့သွားလိုက်နေကြလိုက်ရေမှန်မဟာပါပါတဲ့ကြီးမြတ်တော့ကိုတော်ရောင်ညံတော်ရောင်ရှိတော်မူကြအကုန်ဤလို့မဟုတ်လားယေမဟာပါပါဆိုတာကြီးတာမြတ်တာရကြီးမြတ်တော့ကြီးမြတ်တော့ကိုတော်ရောင်ညံတော်ရောင်ကိုရောင်ညံရောင်ကိုတော်ရောင်ညံတော်ရောင်ရှိတော်မူကြအကုန်ဤမဟာတေဇာကြီးတော်တကိုရှိတော်မူကြအကုန်ဤလို့မဟုတ်လားယေမဟာတေဇာမဟာပါပါမဟာတေဇာနောက်တော့ပါဤမဟာပညာကြီးတော်ပညာရှိတော်မူကြအကုန်ဤမဘလာဟာတော့ယေကြည့်တော့အားရှိတော်မူကြကုန်၏ဒါပါတော့ကြလာ၏ရပြီလားဟဲ့ကဲအရာကောင်းပါတော့ဟဲ့တေဘုရားအေးမှားလားကဲရပြီရပြီ
တဲ့လို့မဟာပပလို့ဗရတပန်ခွဲ့ဟဲ့မဟာကိုပပဘုဘုရားဗရဏတော်ဟဲ့မဟာပပဗရဏနာဘဘသူတော်ဟဲ့သာမာလေတေလေဂိုင်းပညာရိဂိုင်းဂါရံအာမာရံဒါကြောင့်ဝိသေတယပပအဋ္ဌိလိမ်မလို့ရှိရဝိသေသနာမန္တကလည်းတေလေဂိုင်းရတ္တရာရေဂိုင်းရတ္တရာရေဒါကုသာတော့မကြလေတတိလေဂိုင်းနရာရေဂိုင်းခုနကညံ့ညံ့မပြောခဲ့ဘူးလားနရာဒီ EPC တက်လို့မပြောခဲ့ဘူးလားမှေ့ကြည့်တယ်ဒါကြောင့်ကဲရောက်ကြည့်ပါပါတေတေရောဂါဟေးတဘောပါဘူးလားဟေးကြီးမြတ်တာလဲအယောင်အယောင်ကလဲကြီးမြတ်တာရက်ကလိုက်မရပါဘူးဗျာတို့ရတော့တေဗုဒ္ဓါသို့လေပေါ်လေဂိုင်းပုရိသာရေဂိုင်းဂါရံဟာရံဝတ်ကြတဲ့နိုင်လေတိတိလေဂိုင်းစေဘုတ်တရာရေဂိုင်းနောဘုတ်ပုရိသာရေဂိုင်းဂါရံစေဘုတ်ဣမာရံနောဘုတ်အာဟာရံအဲ့ခွဲစိတ်လိုက်တာဂါရံပြဲမသွားဘူးလားကွာပြဲသွားတမဘုတ်ကြီးလိန်ကွာပေါ်လေဂိုင်းပုရိသာရေဂိုင်းဂါရံဒါနဲ့ပြင်လူမသောလားယေတပါးတက်မဟာပဘောပေါ်ကြလားယေရပါလားယေဝကြထွန်းမဝကြထွန်းမကိုရိယာနာမကမြန်မြန်ထားလိုက်သူ့လိမ့်တိုင်းမန္တိပါပါဟေးဟောလားယေကဲနောက်ဘက်တော့ကောင်းနိဗ္ဗာန်နာပြီတော့ပါထဗရမန္တထရောက်ကံမြန်ပေါ်ရတိုင်းမပေါ်ရတိုင်းမဗရမန္တသာသာကမြန်မြန်ထဗရမန္တနဲ့ဟုတ်လေမန္တိပါဘာမိရဏိမာပါဘာပရိယောက်တဲ့တော့တပါးဘောဘောကွာခုနေဆိုအေတေဆိုတော့ဘောဘာဘောကွာကြလားဟိမြင်မလားသူ့အာနေကိုမှုကြည့်လိုက်ကဲမာတေသာလို့မာတာဘောတေသာဘောသူဝဗရဏနာမာဘောဗရဏနာအဲလေပေါ်လေဂိုင်းပုရိသာဘောဘောဂိုင်းမေဘုရားဒီဂိုင်းနေမိไกมโนไกจุตันเอโววัสโสไวโยปิโสเอ้ยถ้าอย่างวิเทศนาชื่ออ่ะมันดาแหละโอเลจี้ดาแหละโหโหว่าแหละจี้ดายักไกลไม่ยักหรอกครับสีดอเตพุทธาซุมันมันมาโลหาตะกุโลบามหามหันต์ดอตุยากามဘာရသမာတေသောမို့လားဓမ္မမန္တောလွမလားဟေ့ဓမ္မဒါမဟာရောဒါပါတော့နဲတော့မန္တောတေသောယတ္တဗုဒ္ဓတ္တတွေ့လားဟေ့ဓမ္မလွမလားဟေ့ဓမ္မယတ္တဗုဒ္ဓတ္တတိမာတေသောလို့တပါးတယ်မို့လားဓမ္မဒါအများကြီးမို့လို့တက်လားဓမ္မပြဆော့ကိုုံးနဲ့ဆိုဓမ္မတွေ့လိုက်ဝကြတော့ဗာလိနေတော့ပေါ်မယ်တမတိသွားတော့ပေါ်မယ်ပုံနေမယ်ဗာခိုင်းတိသွားတော့ပုရိသာရေဂိုင်းကျမပညာလို့မာတိပေါ်ပညာပေါ်ဟောပေါ်လေတိတိလေဂိုင်းပညာရေဂိုင်းဒါကြောင့်ရှိဝိသေသနာလည်းဘူးလိန်လိုက်မှာတော့ဟောပေါ်ရေဂိုင်းလေတိတိလေဂိုင်းပညာရေဂိုင်းကာရံပညာရံကြည့်တာလေပညာလဲစေတာမရကြလိုက်မရပါဘူးစီတော့ဒေဝနာသုတ်မဟာရေတိနာယေနတိမဟာပညာပိဘုဒ္ဓံရမှာကြလိုက်မဟာပညောတော့တော့တော့ဘုဒ္ဓောသွမ်းမဟာမောလာဟေအဲ့လိုပြောတာဗျာဘောဘီထုတ်ဘောဘီရောကိညာမောဘေရောကြည့်ရတိုင်းကဲမဘလာခွဲမမန္တာဘောသာဝကဘောမန္တာပါတော့ဟေကြီးတာကြီးတာဘလာကအာလဲကြီးတာကြီးတာလဲအာရက်ကြလိုက်ရပါဗျာစီတော့စီ
လေကဲနောက်ဘုတ်လေနဘုတ်လေခိုင်မနောနာတိနာဘာမနောကနာတိကိုအစလိုက်တာနာတာစီတာဘာတာယူဆန်းယူဆန်းတိယာပြီးသေးပါဘူးမနောမနာရောဟောတာမာရရခါတာရွရပါပြီမေ့ကြည့်တယ်ကြွားပါတော့ဤတာနာမောဟောတာမောတာမံသရောသရာဘရယပုဂ္ဂံရတာဒီကပုံနာအဲမနောနာဒီကိုဒီတော့မှနည်းမေ့ကြည့်တယ်ပုံနာမနောနာဒီပေါ်တာပြီးအောင်ကြွားမေ့ကြည့်ပုံနာမနောနာဒီဟောခါရမပြောင်းနေတာရွပြန်ရွဤတာသရာမနှောပါပါပြေးကြိုင်းဟုတ်လားဟုတ်ပါအဲ့ဒါဗာလက္ခဏာရှိတဲ့ခိုင်းနော်ဇာတက်ပြီမဟုတ်လားဟိဒါကြောင့်နောက်ဝိသေသရာဗာလိန်တို့နဘောလေဒါကြောင့်ရှေ့ဝိသေသနာမဟာန္တလည်းနဘောလေခိုင်းမိဇာတာရီခိုင်းခိုင်းမိဇာတာရီခိုင်းဒီလိုပါရှေ့ပုံပြောတာမိဇာတာရီခိုင်းရပ်ပလာဟိရပ်ပါဘူးဗျာဒီမတော့တေးဆောက်မဟာဘာလဲဤတန်ဒီမဟာဘလာဘုရားဘုရားရောက်ောက်ရလာဟိပုတ်အဲဝဲကြထွန်းမှာဝဲကြထွန်းမှာကိုရိလာကာဘာကပြေနေဒါကြောင့်မဟာဘလံဒီလိုမလားဟိမှန်ပုတ်တွေ့တိုင်းပါပုတ်တွေ့တိုင်းပါပထမန္တာကာဘာကပြေနေဝဲကြထွန်းမှာထားနိုင်မှာပထမန္တာရောကြလာဟိဝဲကြထဲမှာသူ့လိန်တိုင်းထားပထမန္တာနဲ့မြန်မြန်ထားကြလာဟိသောမန္တပလံမန္တပလံစေတတိမတ္တလေဘုရားအရာကောင်းနေရာကောင်းနေရောတိလူလူဝေဝါသာသောတော်လာလေယုန်နခုလေယုန်နမုဘဂဝံမူကျေစုတန်ကြပါလေယပြပွဲလာရာသာကြပြိယာသာသုလာဒီမို့လားရာကောင်းကပုံလေးကိုကြည့်မို့လားဒါကြောင့်သူနဲ့ใกล้အောင်ပြူရတယ်ကြလာရည်မာပပါမာဒေသာမာပညာမဘလာလို့ကြလာအင်းရဲ့ဘုတ်ကိုလည်းရေတန်တင်တန်သတိမဆိုအောင်လားဆိုပါပါဘဝကြတယ်မှာသူ့လိန်တိုင်းမသွားဘူးလားဟေးအေးမာဒီမန်ဒီပပါဟုတ်လားဟေးမာဒီမန်ဒီပညာမလို့လားဟေးဟိုဒေသာပုံလေးမန်တော့ဒေသောတွေ့လားဟေးအေးမန်တန်ဘလံမလို့လားဟေးဒါပြောတာကဲဒါသူသာတက်ပြီမို့လားဟေးကဲဗျာပြဲကုန်မကုန်လားအဲ့ရမောင်နာတိပလာကြီးမွေကြီးအောင်လေဒီလိုနီးမြောင်နေလိုက်လကားပဲဟုတ်လားတောင်မဲတောင်နေမဲလီးတွေပြဲဆိုလကားကျုပ်တာကြီးမစားနီးရအောင်လို့ပါလေတော်ပြီကဲနဲ့ပြန်မအစိုးရမတ်နဲ့ကိုရတာတက်ထိုးမလို့နဲ့ကြဲထားဘုံမှုတရားလကားပြတာမဟုတ်နဲ့မွေကြည့်တယ်